မင်္ဂလာပါ KKD Electronic Channel နေပြီးတော့ကြိုဆိုပါရစေဒီဗီဒီယိုမှာတော့ဒီ 1S ကနေ 8S ထိချိတ်ဆက်အသုံးပြုလို့ရတဲ့ဒီ battery level indicator လေးချိတ်ဆက်အသုံးပြုပုံပေါ့နော်အဲ့ဒါလေးကိုဝေမျှပေးခြင်းနဲ့နောက်ပြီးတော့သူ့မှာဖြစ်ပေါ်တတ်တဲ့ error လေးတွေပေါ့နော်အဲ့ဒါလေးတွေအကြောင်းလည်းကျွန်တော်တခါတည်းတင်ပြသွားခြင်းပါတယ်အဲ့တော့ဒါလေးကချိတ်ဆက်ရတာတော့ဒါအရန်လွယ်ကူပါတယ်ဒါပေမဲ့လုံးဝကိုမတည်သေးတဲ့လူတွေပေါ့နော်တချို့ကဒါသူ့ရဲ့ချိတ်ဆက်ပုံချိတ်ဆက်နီးကိုမသိဘဲနဲ့ဒီတိုင်း direct ကြီးပေါ့နော်အသုံးပြုတဲ့ဟာတွေကိုလည်းကျွန်တော်တို့တွေးရတယ်ပေါ့နော်အဲ့လိုအသုံးပြုတဲ့အခါမှာဒီ level indicator ကပြတဲ့ဟာတွေကမမှန်တဲ့ဟာတွေတွေ့နေရတယ်ပေါ့နော်နောက်ပြီးတော့တချို့ဒါလုံးဝမသိသေးတဲ့လူတွေခုမှစပြီးတော့ဒါ DIY ကိုစလုပ်မဲ့ညီကိုတွေအတွက်ဒါလေးကိုဒီမမအောင်ပေါ့နော်ချိတ်ဆက်တဲ့နေရာမှာအမှားမရှိအောင်ကျွန်တော်ချိတ်ဆက်ပုံချိတ်ဆက်နီးလေးကိုဝေမျှပေးသွားမှာဖြစ်ပါတယ်နောက်ပြီးတော့ခုနောက်ပိုင်းမှာထွက်လာတဲ့ဒီ battery level indicator တွေကကြတော့ဒါ error လေးတွေပါလာတယ်ပေါ့နော်အဲ့လို error လေးတွေပါလာတတ်တဲ့အကြောင်းလေးတွေကိုလည်းကျွန်တော်ရဲ့ဒီ channel နေပြီးတော့ဒါကျွန်တော်တင်ပြပေးသွားမယ်ပေါ့နော်အဲ့တော့ဒါလေးကိုဒီ level indicator လေးကိုတစ်ချက်ကြည့်လိုက်ရင်သူကဒီမှာအတုံးလေး၄တုံးပါတယ်ပေါ့နော်တုံးလေး၄တုံးပါပါတယ်ဒါလေးကိုသူက battery အားအလိုက်သူကဒီအတုံးလေးတွေကိုဒါပြပေးတယ်ပေါ့နော်နောက်ပြီးတော့သူ့ရဲ့ဒီအနောက်ဘက်ကိုကျွန်တော်တို့တစ်ချက်လေ့လာကြည့်အောင်ဒီနောက်ဘက်မှာသူကဒီမှာသူ့ရဲ့ default ပါလာတဲ့ဟာလေးကတော့နားလေးမှာပေါ့နော်အဲ့မှာသူက S1 S2 ဆိုပြီးတော့ဒီမှာရှိပါတယ်နားလေးမှာသူက S1 S2 S3 ပေါ့နော် S4 S5 ဆိုပြီးတော့ S8 ထိရှိတယ်ပေါ့နော် S8 ဆိုတာကဒါသူကတော့ S ကို share ထားတယ်ပေါ့နော်ဥပမာ S1 ဆိုရင်ဒါ 1S ကိုဆိုလိုတာဖြစ်ပါတယ် S2 ဆိုရင်သူက 2S ပေါ့နော်ကိုဆင်လိုက်တဲ့ဒီ battery ဒီ lithium battery တွေက 1S 2S 3S ပေါ့နော်အဲ့မှာကိုဆင်ထားတဲ့ဒီ series အလိုက်ကိုသူဒါလေးတွေကိုကျွန်တော်တို့ကခဲလေးတွေကိုပူပေးရမှာဖြစ်ပါတယ်အဲ့တော့သူ့မှာငကိုပါလာတဲ့ default ပါလာတဲ့ဟာကတော့သူကဒီမှာ S1 ကိုသူဒီမှာခဲပူထားတယ်ပေါ့နော် S1 ကိုခဲပူထားတဲ့အတွက်အဲ့တော့ကိုကဝယ်လိုက်တဲ့ချိန်မှာကိုကအသုံးပြုမဲ့ဟာက 3S ကိုအသုံးပြုမယ်ဆိုရင် 3S battery မှာကိုကဒါကိုတတ်ချင်တယ်ဆိုရင်တော့ဒီ S1 နေရာမှာရှိတဲ့ဒီခဲလေးကိုကျွန်တော်တို့ဖြုတ်ပြီးတော့မှဒီ S3 နေရာဒီလာလေးကိုကျွန်တော်တို့ခဲလေးကိုပူပေးရမှာဖြစ်တယ်ပေါ့နော်အဲ့ဒီလိုခဲပူမှသာလင်ကျွန်တော်တို့ 3S battery အတွက်ဒီပြပေးတဲ့ဟာမှန်မှန်ကန်ကန်ပြပေးမှာဖြစ်ပါတယ်အဲ့လိုပဲဒီမှာ 4S ဖြစ်ဖြစ် 5S ဖြစ်ဖြစ်ပေါ့နော် 6S 7S 8S အထိကိုသူက support ပေးတယ်ပေါ့နော်အဲ့ဒီခါကျတော့ကိုစင်ထားတဲ့ battery အလိုက်ပေါ့နော်ကျွန်တော်တို့ကဒီခဲလေးတွေကိုပူပေးပြီးတော့မှကျွန်တော်တို့သုံးပြုလို့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာသူ့မှာတကူပါလာတာတော့ဒါ 1S အတွက်ပဲဒီမှာသူခဲပူထားတယ်ပေါ့နော်ဒါတချို့ကရှိတယ်တချို့ကကိုက battery က 3S စင်ထားပြီးတော့မှဒီ 1S ကိုပေါ့နော်ဒီ S1 လေးကိုသူကခဲမဖြုတ်ဘဲနဲ့ဒီ S3 နေရာမှာ direct ကြီးဒီလိုခဲသွားပူထားပြီးတော့မှအသုံးပြုလိုက်တယ်အဲ့ဒီခါမှာသူကဒီကတ်ကောင်းကောင်းမွန်မွန်အလုံးမလုံးဘူးပေါ့နော်အဲ့ဒါလိုဖြစ်လာတတ်တဲ့အတွက်ကြောင့်ကျွန်တော်တင်ပြပေးတာဖြစ်ပါတယ်အဲ့တော့ဒီမှာကိုသုံးဘဲဘက်ထရီက 1S လား 2S လား 3S လားအဲ့ဒီပေါ်မှာပူတည်ပြီးတော့ဒီအနောက်ဘက်မှာရှိတဲ့ခဲလေးတွေကိုကျွန်တော်တို့ထိမိမိသွားပြီးတော့ပူပေးရမှာဖြစ်ပါတယ်ဒီဟာလေးပေါ့နော်ဒီနှစ်ခုလေးပေါ့တေးသေးချာကြည့်မှဆိုရင်ဒီဘက်ကဟာလေးနဲ့ဒီစာနားဟာလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ခဲပူပေးရမယ်ပေါ့နော်ကိုသုံးပြုမဲ့ဒီ series အလိုက်ကိုခဲပူပေးရမှာဖြစ်တယ်ဒီမှာတော့ဒါသူ့ရဲ့ပါလာတဲ့ဟာတော့ဒါ 1S ကိုပဲခဲပူထားတာဖြစ်တယ်ပေါ့နော်အဲ့လေးကိုကျွန်တော်တင်ပြချင်တယ်နောက်ပြီးတော့ခုဒီနောက်ပိုင်းမှာဗာပြဿနာတက်လာလဲဆိုတော့ဒီတချို့ level indicator တွေကကြတော့ကျွန်တော်အသုံးပြုရတဲ့လောက်ကတော့ဒီခုနောက်ပိုင်းမှာပြတာမမှန်တာတွေရှိရပေါ့နော်အသစ်ဆိုပေမဲ့ကိုကဒီတက်ဆင်အသုံးပြုလိုက်တဲ့အခါမှာဒီအတုံးတွေပေါ့နော်ဒီအတုံးတွေသူ့လို battery အားပြည့်နေပေမဲ့လည်းဒီအတုံးတွေကအပြည့်မပြတာတို့နောက်ပြီးတော့ battery အားလုံးဝမရှိတော့ပေမဲ့လည်းဒါကြီးကအပြည့်ကြီးပြနေတာတို့အဲ့ဒါမျိုး error လေးတွေတော့ရှိတတ်တယ်ပေါ့နော်နောက်ပြီးတော့တခုကျွန်တော်ပြောချင်တာကဒီကောင်ကိုအသုံးပြုမယ်ဆိုရင်ဒီ battery level indicator လေးကိုအသုံးပြုမယ်ဆိုရင်တော့သူအချိန်အကြာကြီးပေါ့နော်အချိန်အကြာကြီး direct ကြီးပေါ့နော် battery နဲ့ခလုတ်မတက်ဘဲနဲ့ပေါ့နော်ဒီကြားထဲမှာဒီ battery နဲ့ဒီကောင်နဲ့ကြားထဲမှာခလုတ်မတက်ထားဘဲနဲ့ direct ကြီးကျွန်တော်တို့ချိတ်ဆက်ပြီးတော့အသုံးပြုပြီးတော့ဒီကောင်ကိုအမြဲတမ်းအလုပ်လုပ်ခိုင်းမယ်ဆိုရင်တော့ဒါကြာလာတဲ့အခါမှာဒီ error ဖြစ်တတ်တယ်ပေါ့နော်ကြာလာတဲ့အခါမှာဒီကောင်ကပြောရမယ်ဆိုတော့တိတ်ကြာရှည်မခံဘူးပေါ့ဗျာတိတ်ကြာရှည်မခံပါဘူးဒီသူပြချင်တဲ့ဟာတွေပြနေတတ်တယ်ပေါ့နော်အဲ့လိုဖြစ်တတ်တယ်ဒါကြောင့်ဒါကိုအသုံးပြုမယ်ဆိုရင်ကျွန်တော်တို့
ခလုတ်ခံပြီးတော့ဗောနော်ဒီ battery နဲ့ဒီကောင်နဲ့ကြားမှာကျွန်တော်တို့ခလုတ်ခံပြီးတော့မှ switch လေးတစ်ခုခုဗောနော်ခံပြီးတော့မှကိုလိုချင်တဲ့အချိန်ကိုကြည့်ချင်တဲ့အချိန်ကြမှာပဲဒီခလုတ်လေးကိုနှိပ်ပြီးတော့ဒါ battery ဘယ်လောက်ကျန်သေးလဲဆိုတာကြည့်ရင်ပို့ပြီးတော့အသုံးခံပါတယ်အဲ့လိုမှမဟုတ်ဘဲနဲ့ဒီ battery နဲ့ direct ချိတ်ဆက်ပြီးတော့ကျွန်တော်တို့အသုံးပြုလိုက်မယ်ဆိုရင်တော့အချိန်ကြာကြီးဒီကောင်ကိုလင်းနေအောင်ဗောနော်အလုံးလုံးနေအောင်လုပ်မယ်ဆိုရင်တော့ဒီကောင်ကကျွန်တော်သုံးပြရတဲ့လောက်ကတော့ဒါအကြာကြီးမခံဘူးဗျနော်အကြာကြီးမခံပါဘူးဒီတိုင်းကြီးပဲ battery နဲ့ direct ချိတ်ပြီးတော့တစ်လ2လလောက်ဗောနော်အလိုဆုံး3လပေါ့ဗျာအဲ့လောက်သုံးရင်ဟိုကဒါသူပြချင်တဲ့ဟာတွေပြနေတော့တာဗောနော် battery အပြည့်နေရင်လဲသူကအတုံးကအပြည့်မပြဘူးနောက်ပြီးတော့ battery အမရှိရင်လဲသူကအတုံးကအပြည့်ကြီးပြနေတာတို့အပြင်ဒါမိတ်တုံတွေဖြစ်တာတို့အဲ့ဒါမျိုးအဲ့ဒါလေးတွေဖြစ်ပေါ်တတ်လို့ဗောနော်အဲ့အတွက်ကြောင့်ဒီကောင်ကိုအသုံးပြုမယ်ဆိုရင်တော့အကောင်းဆုံးကတော့ခုနကကျွန်တော်ပြောသလိုပဲ battery နဲ့ချိတ်ဆက်တဲ့နေရာမှာကြားထဲမှာခလုတ်လေးခံပြီးတော့မှကိုလိုချင်တဲ့ကိုကြည့်ချင်တဲ့ချိန်ကြမှာပဲ battery percent ဘယ်လောက်ကျန်သေးလဲဆိုတာကိုကြည့်ချင်တဲ့ချိန်ကြမှာပဲခလုတ်လေးကိုနှိပ်ပြီးတော့ကြည့်တာကဒီကောင်ကပို့ပြီးတော့ရေရှည်မှာအလုပ်ပေးနိုင်ပါတယ်နောက်ပြီးတော့ဒီနောက်ကဆက်တဲ့နေရာလေးပေါ့နော်ဒီဆက်တဲ့နေရာလေးကိုသုံးမဲ့ series alike battery ရဲ့ series alike ပေါ့နော်ဘာ series သုံးထားလဲ3S လား 4S လား 5S လားစသဖြင့်ပေါ့အဲ့ဒီ alike ကိုဒါလေးကိုကျွန်တော်တို့ခဲပူပေးရမှာဖြစ်တယ်ပေါ့နော်အသုံးပြုချင်တယ်ဆိုရင်ဟုတ်ပါပြီအဲ့ဒါလေးကိုကျွန်တော်ရဲ့ဒီ channel ကနေပြီးတော့တင်ပြပေးပါဖြစ်ပါတယ်အဲ့တော့နားလည်မယ်လို့ယုံကြည်ပါတယ်ကျွန်တော်ရဲ့ channel လေးမှာလည်းပဲဒါရှေ့မှာလည်းဗီဒီယိုတွေအများကြီးကျွန်တော်တင်ခဲ့ပြီးပေါ့နော်ဒီ DIY စိတ်ဝင်စားတဲ့ညီကိုတွေအတွက်ဒါအထောက်အကူဖြစ်စေမယ်ဗီဒီယိုလေးတွေကိုကျွန်တော်စူးစမ်းပြီးတော့တင်ဆက်ပေးနေတာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်နောက်လာမယ့်ဗီဒီယိုတွေမှာလည်းပဲဒါဒီထက်ပိုပြီးတော့ကောင်းအောင်ပေါ့နော်နောက်ပြီးတော့ဒီပိုပြီးတော့အသုံးဝင်မဲ့ပိုပြီးတော့ကြိုးရှိမဲ့ဗီဒီယိုလေးတွေလည်းဆက်ပြီးတော့တင်သွားဖို့ရှိပါတယ်အဲ့အတွက်ကြောင့်ကျွန်တော်ကိုဆက်လက်ပြီးတော့အားပေးကြပါဦးလို့ကျွန်တော်တောင်းဆိုချင်ပါတယ်အဲ့တော့ကြည့်ရှုတဲ့လူအားလုံးကိုကျေးဇူးတင်ပါတယ်